快点，赵信，把我椅子快挂个车，快点！妈，妈大佬，妈大佬，你那句我知道，我没多少门，你那句我知道，我没多少门。干啥嘞？你那句嘛没事了，没意义在。把表来呗。你那句，你那对比都不要不读表嘞。哎，兄弟，我们哪都不要啥呗呀？就是，今天有多少门？今天有多少门？ 你那有多好没？现在有多好没？大人，没兄弟，你在，别提心里面，该装就骗不来。好大呗！你那吊带，我尼玛叫你的呗！你那吊带，我尼玛喊你的呗！好大多嘛！你来不打？张先生，杨姨，来打我话，俺打出来咋比？俺打出来咋比？ 也是这个，应该我讲的。
逃げてほしい。アフェジナオスで、アフェジナオスで、ジャイナスで、ドイツナオスで、ジャイナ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 スで、笑表你干嘛的？这这来送多少了？阿杜巴的有票啦，地铁路的有票啦，阿古人啊，这个硬硬里面是的嘞，哇哇，乱八的白八的呀！哎呀，叫侬哪走的嘞？俺这边没叫侬，多大比例人跑？那都想归来话呀？好，归班了，就侬那边闹些的莫报个，就侬人外面那里有垃圾呀，都你那里面呀，叫话一遍喏，那归。晓得不？没俺家妈的哦，你今天说的，等下给我妈多钱，哎妈没媳妇瓜，啊多钱皮皮，等下给我妈没媳妇，多钱皮皮，鬼帮忙，你个，可比完了，对面比完了，那鬼帮忙，黑哥，俺家妈对了，没啥阿没啥，俺都下来快哈，没别让我，还有别让，好呀，别乌脚，别乌脚。到底咩？都为他十八里十八几里要不啦？我讲了没咯？谁查嘛？这上面十八几里阿龙做查表啊？这几里路是吧？我开他十八里咯，未必吧？我没呀，都有这上面。哈，哎呀，开他不多啊！苏某从哪里出的？都在八宝路、八龙路啊？哪里是八北？还是八南北？我都是来五庄嘛，我给八宝吧。好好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 好没地米大路呢，人话啥都没路呢，都干不了啥好了呗。路基也没对面站呢，但呢，你呢嘛，爸爸妈妈是有去呀。你话嘿哦，没有俺差不多没。你呢呢，不代表哎，米大路呢，人话俺有没装来？没啥。阿飞呢，屋里有松毛呢，爸爸老弟老张牛队的经理也来了哦。是毛水讲，你一个女士些，看咋来讲？那个跟阿哥过的差哦，走来嘞，家伙多不拿路进，你进不了进。哎呀，我屋里有什么嘞？路上干嘛？西路上没吧？阿皮家嘞？阿皮都一路啊，我弄啊撇开嘞，阿家来阿牛的，我估计阿皮晓得没？阿皮，哎呦，苏毛没西路边边，都在八毛嘞八毛啊。你那天我带看手里头，你是？哼！苏毛，苏毛。哎呦，又跑进来一家。那十八里街这边，这两天早上我们家里，哎，老明了问啥十八个钱？不的十八阿龙哥，俺浙江北京过来没？好比了，好比。
ဦးကောင်းသာကကျွန်တော်တို့ဘယ်တော့ဒီပြေးနိုင်မှာလဲဟိုဈေးနေရင်တော့ကျွန်တော်ကမရောက်နိုင်တော့ဟာရပါလေအဲ့ဒါညှိလို့ရပါလေအေးစင်ပြောညှိလို့ရတယ်အေးပေါ့ကွာကိုစိုးမောင်မင်းတို့ပြေးတဲ့ဈေးတဲ့ငါနှစ်ချက်ပို့ပြီးတော့ပြေးမယ်ဘယ်လဲဂျင်းလာမယ်ဟုတ်ဟိုဂျင်းနေပါလေဂျင်းနေပါဟိုကျွန်တော်တို့ကတမပဲဖြစ်ဖြစ်ငါ့ဟုတ်ပဲပို့ရရကျွန်တော်ကရောက်မှာပါဟိုဟိုဒါပေမဲ့တခုတော့ရှိရယ်နော်ဥကောင်းတာဘက်ကတာခရစ်တီပါသည်စိတ်ချပါငါကအမျက်နင်းနေယူမယ်လူအားကားလောက်ပေါ့ကွယ်ပူလို့ရှိရင်လေငါအလုံးလူဒါနပြမှာပါကွာဒါဆိုဥဆိုးမောင်ဆိုတဲ့လူကြီးကဗတရားဈေးနေဝယ်ပြီးတော့တတ်တအမျက်ထုတ်လာဗျဟုတ်တယ်အဲ့တော့လို့ဖြစ်နေစိတ်ချပါကျွန်တော်တို့ဥကောင်းတာစီပဲရောက်မှာကောင်းပါ။ခင်ဗျာကျောက်ရှိမှာရောက်ကြရလူအခုတို့စီအောင်လာတော့မကောင်းဘူး။ကျောက်စီအောင်။ကျောက်ပြီးဝင်တဲ့ဈေးကိုပြည့်တယ်။သူတို့ကကျင်းလာလို့ရောက်။ဒါသူတို့ကတရားတယ်။ခင်ဗျားလည်းလေပန်းရှင်စီးပွားရေးသမား။ကျောက်လည်းလေပန်းရှင်စီးပွားရေးသမား။စီးပွားရေးသမားရဲ့အထူးလူ။တစ်ဖက်လူကိုသဘောလေလေပြောပြီးမှအခုတို့တကွက်ကျော်လှုပ်ထားတာ။မကောင်းဘူး။စီဝိုင်းလုပ်တယ်ဆိုတာတိတ်ပဲရှိမှတူတယ်ကြားထူးလူဒီဘောက်ကောင်းတာခမားကိုကျုပ်တရွာတဲသားချင်းမို့လို့ကြည့်နေတာခမားလိုလူလို့နဲ့ကျုပ်ဒီတဲ့ဘယ်တော့မှမပတ်သချင်ဘူးနားလေလားကျုပ်ကလည်းခမားလိုစင်းစားကြီးမတရားရက်ထုတ်ဆက်ပြီးနှလုံးကပုတ်နေတယ်အဲ့လိုလူလို့ပါဘူးစီးပုံကျော်ပဲရုပ်ကိုနေတာငါဒီမဲ့မဲ့ไอ้แบบเจ็บอ่ะบ้องท่าชมพี่อ่ะเอ้าแม่เอ้าแม่ဒဂါကြီးဥကောင်းတာနဲ့ဥဆိုးမောင်တို့ကိုခေါ်ရတဲ့အကြောင်းကတော့ကိုတရားသေးတာအချင်းချင်းစီးစီးလုံးလုံးညင်ညွတ်ချီချီခေခေနေကြဖို့အမုန်းမွားကြဖို့ပဲဒဂါကြီးတို့နှစ်ယောက်စလုံးဟာဘာသာရေးမှာရောလူမှုရေးမှာရောတရားတရားထက်သန်ကြပြီမဲ့အခုလိုနှစ်ယောက်ထဲအမုန်းပွားနေကြတာကိုခေါင်းကြီးစိတ်မကောင်းဘူးမှန်လားပါဗျာတပည့်တော်နှစ်ယောက်ရဲ့အဓိကပြဿနာတော့စီးပွားရေးကိစ္စပါဗျာတပည့်တော်ကစဘာကိုကိုတက်နိုင်တဲ့ဈေးကိုပေးဝယ်တယ်ဒါကိုသူကအပြစ်မြင်နေတာပါဗျာမဟုတ်ပါဘူးဗျာတပည့်တော်ရှိမှစဘာရောက်နေကြဂျွာသားတွေကိုသူ့ရှိကိုရောင်းအောင်ဆိုပြီးတွေးထိုးပြီးတော့မြူဆွဲနေတာပါဗျာကဲတကားတို့ပစ္စည်းဥစ္စာဆိုတာသိရင်ကိုယ်တော့မပါဘူးသင်္ခါရပေါ့ခွင့်ပြောပြမယ်လောဘဒေါသမောဟမီးတွေကိုလျှော့ကြပါတန်ត្រာမှာကိုတက်ပါမယ်တရားကိုရှုကြပါမှန်ပါဗျာတပည့်တော်လေတန်တရာမှာမကောင်းတဲ့အကျိုးဆက်တွေမဖြစ်အောင်ဆရာတော်ဖျားရဲ့ဩဝါဒကိုနာခံမှာတော့မယ်ဗျာမှန်လားပါတပည့်တော်တရားနဲ့ဆင်ခြင်ပြီးအမှားအမှန်ကိုဝေဖန်သုံးသပ်ဆောင်ရွက်ပါမယ်ဖြစ်နိုင်ဘူးกว่าတယောက်ယောက်ရှို့လာပဲဖြစ်နေမယ်ဟုတ်ပြီ
ကျွန်တော်စိတ်ထင်ရတော့ခင်ဗျာစီးပွားပြန်ပဲဥကောင်းကလည်းချက်ပဲဖြစ်ရမယ်ရှင်းနိုင်တယ်ကိုပါနာဥကောင်းလာသူပွန်မလုပ်ရတော့မှသူတို့ပဲအပြားကြီးတို့ခိုင်းလာဖြစ်နေတယ်ဒီကိစ္စကိုမလုပ်မြောင်းဆုံးလားတေချာလို့ရတော့ကွာဒီလူကြီးကိုလေတော့ဆိုင်အောင်ကြောင်းကြိုက်ရောအချုပ်ခန်းနဲ့ပုတ်ပြင်မယ်ဟိုမလိုပါဘူးညီလေးရဒီမှာအဖေနဲ့အမေနဲ့တေးတယ်လို့အဲ့ဒီဥကောင်းတာဆိုတဲ့လူကပြန်တေးရမယ်ကွာဥကောင်းတာဥကောင်းတာခမားရဲ့လောက်ရတည်းဟာတနေ့တနေ့ရတပတ်ဆိုတာပြန်ပြီးလဲလာမှာပဲဗျပြောင်းပါနေတာ။ဘာစလား။ဘာကြည့်ရလဲ။ဘာလဲကြည့်ရတာ okay ။ဘုရားကတိုင်းနေ။ဘယ်ကဝယ်ကြည့်ရလဲကြောက်ပြီ။あれ、いいね。てかさ、ここばもね、こう、ばな、あれ、ば、ばぶろいやな、ばな、ばな、ばな。ねえねえ、ばみしろべ、ゆりや。て、ばばぶろ。ああ、ふやね。ねえねえ、ばおみしやまね。ねえねえ、しで。とろ。ဟုတ်ကဲ့မချုပ်လာတာဖေရဟုတ်ကဲ့မချုပ်လာတာညီငယ်အကူနဲ့ကိုတော့ပြောပြီးတော့နော်ဟမ်တပြောပြီးနော်ဟုတ်နော်နော်ပဲငါတော့ဒီကောင်လေးအနှောက်ရှက်မပြီးတော့ဘူးဆိုရင်အဖေတော့ပြောမယ်နော်ဟုတ်ကဲ့ဖေဟုတ်ကဲ့ဖေတတ်ချင်တယ်တတ်ချင်တယ်ဖေဒါမှသားနဲ့ညီနဲ့ကြွားမှာဟာဘာဘာမှအနောက်ရက်ဒီမရှိပါဘူးကွာနောက်မေနော်နော်ဒီလီငါသားလေးစချမ်းပါဘူးအဖေအတက်မှလာနေဆော့ပြီဟာဆော့ဟောတော့သားနဲ့ညီနဲ့တွေ့ရပါနောင်ညီလေးအခုတည်င်းကြွကြရင်တို့အဖေနဲ့အမေရဲ့မြေပေါ်မှာပေါက်နေတဲ့မြက်တွေကိုလည်းရှင်းမယ်မိလည်းပူဆောင်မယ်ကွာဟိုပြီးတော့ညီမလေးရဲ့မြေပေါ်မှာပေါက်နေတဲ့ဟိုမြက်တွေကိုလည်းတန်ရှင်းပြန်လုပ်ကြမှာမကောင်းဘူးလားကောင်းတော့ဟောကိုကြီးကဟိုပြီးတော့လေအဖေအမေရဲ့ညီမလေးရဲ့အတွက်ရည်စူးပြီးတော့ကျွန်တော်အိမ်မှာဖုံးကြီးငါးပါးတော့ပြင်ပြီးတော့ဆုံးကြည့်မကောင်းဘူးလားဟာတိတ်ကောင်းတော့ဗောညီလေးဟာတိတ်ကောင်းတော့ဗောအဲ့တော့နိုင်ရင်းနဲ့ကျင်သေးမင်းတို့နေရောက်ကငါတို့အလှူကြရင်အခုတည်းကကွာလိုအပ်တဲ့ပစ္စည်းတွေကိုမင်းတို့ရအောင်ဝယ်ငွေကုန်ရင်တော့ကုန်ပါစေကွာအလှူနဲ့ပတ်သက်ရင်ငွေဆိုတာမတွန့်လို့ကောင်းကွာနော်အဲ့ဒါဆိုရင်အလှူမှာမုံငါကျွင်ကောင်းမလားထမင်းကျွင်ကောင်းမလားကိုပေါ့အလှူရဲ့ရက်ကလည်းလိုပါသေးတယ်ကွာအဲ့တော့အနားရောက်မှပဲကြည့်စင်တာပေါ့နော်အဲ့ဒါဆိုအကိုဘာခိုင်းတာရှိနေလဲအာအေးကျင်သိမင်းပြောမှငါသတိရတယ်အလှူမှာထင်းလို့တယ်လေကွာအဲ့တော့နောက်ဖေးကကိုကိုပင်ကိုမင်းအခုတည်းကလှဲပြီးတော့ခွဲပေါက်ဆိတ်ပြီးတော့နေလှမ်းလိုက်လှမ်းလားကွာအစင်းနဲ့ဖြစ်တာပေါ့အဲ့တောင်ဝင်မင်းယူနော်ဟုတ်ကဲ့ပါဘယ်ချာအေးအေးဟုတ်ပြီဟုတ်ပြီမောင်ပါမောင်ပါခင်ဗျာကြိုးရေဘာကိစ္စနဲ့လားလူရေကိုတောက်မှန်ကြီးကိုလာခဲ့တာကျတော့မိသားစုကလုံးဒုက္ခရောက်လို့ပြီးတော့မှအစက်ကတည်းကတောင်းပါကျတော့ကြီးနေဖမ်းဟမ်သာလို့ရနေတဲ့အတိရစီစားဘာလို့ရုံးအောင်ဆိုင်လို့ဆိုတော့နောက်ပြီးတော့
လူတွေကိုညီမလေးဆုံးရတဲ့ကိစ္စလေးဗါလေးသားကြီးလေးဦးကြီးသားမအပြစ်မရှိပါဘူးလို့ပြောနေတာလားအာဒီလိုမှုပါဘူးကြီးဟာဟိုလူတွေကညီမလေးကသားရဲ့စိတ်ကြောင့်သိခဲ့ရတယ်ဆိုတော့ရက်ခတ်ပါဒါတော့လေတာလီယာအခုချိန်ကြီးငင်းလွယ်ဘူးဆွဲလာသတိရတယ်လို့ပါ။ဟောဟောအကျေကောင်းပါဗျာ။ဘယ်လိုလဲ။ဒါဘာမှမပြောဘူးကွာ။ပြောရတယ်ဒီဟာ။ကိုရဲ့သားအခုချိန်ကြီးငင်းလွယ်မသိသေးဘူးလို့သူ့စိတ်ထဲမှာထင်နေတယ်ဆွဲလာနေတယ်။ဒါကြောင့်လူရှိပါလာလာထိုက်တော့အကွယ်ဩဘာလဲညာခင်ဗျားရဲ့တော့တက်ပါဦးကြုံမမြင်ဘူးဗျာမတွေ့ရင်ဘူးမဆန်းဆန်းကြည့်ဘူးဟိုနောက်ဆုံးအနေနဲ့တက်ခွေတောင်းပါဗျာတကယ်လို့ဦးရဲ့သားလေးကရင်တော့လူပဲဒီရှိပါလာထိုက်ခဲ့ရင်ချိန်ပုတ်ချိန်မပြီးမလွတ်ပါနဲ့လို့တော်ပါဗျာဒီပေါ်တော်ပါဗျာဘူးကောင်းပါရလူစားမိုးရတယ်ကောင်မကိုတို့တဲ့တောင်းဝင်ရတယ်ခရောင်းတော့တူပဲဗျာစလက်တယ်အောင်ပြိမဆိုင်တယ်ဘူးနော်ကျုပ်တို့ဆုံးစအခုကျုပ်တို့ညီကိုလည်းအောင်ပြောတာဒါရှင်းတယ်လူကမွေးပြီးတိုက်စားစိတ်ပေါက်နေတယ်ဆိုရင်တော့ကျုပ်တို့ညီကိုပြောအကြည့်ကမပြောနဲ့ကောင်းပါやったわ。ほんまけ。寝ようかわ。みんなはね。高まれわ。寝高なま当当を見にだべ。が寝ぬえ。あちゃんが辛さにだ。やっても。てれるるでめてわゆべさわ。かんでやるとぼたたま。へや。めよ別に言われ寝ぬえてびそうだ。とこれや寝ぬえねがねとぼもるるとてやぼたらわ。やったわ。みゆうにだ。ငိမ့်နယ်သေးတာကိုတူအားလုံးသိတယ်။အေးငိမ့်နယ်ငိမ့်နယ်ရဲ့အလောက်မြေချတာမှရပ်ပိုင်းမှရှိသေးတယ်။ဟဲ့ရောမင်းကဘာသူပြောလဲ။ငါငိမ့်နယ်သေးပြီဆိုတော့မင်းကဘာသူပြောလဲ။ဘယ်လိုရှောက်ပြောမနေနဲ့တော့။ငါယူတာမဟုတ်ဘူးကွာမင်းတို့တွေယူနေတာ။ဒီစကားဆက်ပြောရင်မင်းတို့ကထိုးမိတယ်မယ်။နော်မင်းတို့ကတတ်မိတယ်မယ်မင်း။မင်းရလေကွာသူမကျတဲ့ကိစ္စကိုမပြောတော့နဲ့။ဟဲ့ရောငါစိတ်ကူးရင်သမားမဟုတ်ဘူးကွာလက်တွေသမား။မင်းတို့မင်းမင်းမတ်တာ။ငါနဲ့ငိမ့်နယ်ဒီဘွားမှာစံပြူသွားကျိုးတဲ့ဒီပေါင်းသွားမှာကွာ။ငင်းလူတွေကမတရားဘူးဟာနင့်ကိုတည်ပြီးတဲ့မင်္ဂလာမရှိတဲ့စကားတွေငါနားထဲကိုပန်းရီဘူးလောင်းထည့်လိုက်တယ်လို့ပဲဟာနင်ကယုံလားရဲ့တမငါမယုံပါဘူးဟာငါရှိရင်နင်တယောက်လုံးရှိနေတာအဲ့ဒါဘောတမရဲ့လူရလေလူမြောက်ကိုခွဲလို့ရတယ်ကားနဲ့အနိုင်ယူနေတာ။ဘာဖြစ်ဖြစ်ငိမ့်မယ်။အမှန်တရားငါတို့ဘက်မှာအမြဲရှိနေပါတယ်။နင်းဘက်ကသာသစ္စာမဖောက်ကြည့်နော်။စိတ်ချမှာတက်ပါလေ။သစ္စာရှင်ယူရတဲ့တဲ့။သစ္စာငိမ့်နေပါလေ။ဟာလေ။နင်းနဲ့အတူနေချင်လာပြီလား။ငါနင်းကိုတတိမမြင်ရရင်ငါမနေတတ်တော့ဘူး။ကိုလေတွေ့နေရတယ်တော်ပြီ။ဘာဒီကိုထောင်ရပိုင်ဆိုင်နေတာ။အဲ့ဆိုရင်ငါကိုကြည့်နေဆောင်တော့ဒီလိုဆိတ်ချပါကြီးနေတာ။နေကိုရင်းနဲ့ပတ်သက်လာရင်လေငါအစိမ့်မရှိတဲ့ရေမွေးတစ်ကောင်လိုပါပဲဟာ။ကျွန်တော်နာမည်ကဗမောင်လို့ခေါ်ပါတယ်ဒါကတော့ကျွန်တော်ညီလေးဗန်းအောင်လို့အေးဦးလေးကမင်းတို့ငငယ်တည်းကမြင်မှုတာဟုတ်ပါအခုတော့မတွေ့တာကြတော့ဦးလေးမမှတ်မိတော့
။ဟောဒါလေဦးလေးနာမည်ကဥတော်ကာ။မင်းတို့ဘီစုမောင်နေရတော့ရွှေမကင်းမြုံကင်းနေပေါ့ကွာ။အဖေနဲ့မင်းဆုံးတာတော့ကြာပါဦးလေ။ပြီးတော့ညီမလေးကလည်းဒီကိစ္စတည်းမပြောနဲ့။မပြောနဲ့တော့။ဒီကိစ္စအားလုံးဦးလေးပြီးပြီလား။မင်းတို့စိတ်ချမ်းသာဖို့အတွက်ဒီကိစ္စအတွက်ဦးလေးဒီရောက်ရောက်လာတာ။ရပါတယ်ဦးလေးတော်ကာ။ကျွန်တော်တို့ဘဝမှာတော့ကာတွေစိတ်ထိကြိုက်စရာတွေဟာဒီတဲ့ပို့ပြီးကြုံလာတော့မှာမဟုတ်ပါဘူး။မင်းတို့အဲ့ဒီတော့ကတွေပြပြဖို့အတွက်ဦးလေးကမင်းတို့ကိုမင်္ဂလာသတင်းပြအောင်လာတာပဲ။ဂျာ။မင်္ဂလာသတင်းဟုတ်လား။ဟုတ်တယ်မှာပါလား။ကာကြမ်းမားမင်းတို့ကိုမျက်နှာသာပြလိုက်တာပဲ신내방나우리이동가야맞아민우야우리비로미용못미용못봐우리저너루야고아마딱카마마자부대자가뜨고민우용지지에빠이드마우리민우뜨대ရတယ်ကွာဒီခမင်းစင်ပြစအဖေစားနေကာသားတဲ့လေဝက်သားဟင်းချက်တာလေစားလိုက်ပါကွာအတာတာမစားသေးဘူးဗျာငင်းငွေနဲ့ချိန်ထားတယ်ဗျာဟာတာတာသူကြီးရောက်တာနောက်ကြရင်လေတော့စိတ်ကောက်နေဦးမှာဗျာနော်အဖေပဲစားနေတာနောက်မှစားမယ်အော်ဟေးဟိုတိတ်ကြိုင်းမိနေတော့တာပါလေဗျာဖေရငိမ့်ရွယ်ကိုတွေတားကိုနှောက်ရှက်မှာဖေရစိုးရင်လို့လားဘာကြောင့်လဲမသိဘူးဖေရဟိုဒီရဲ့ဘိုင်းမှာလေဟိုသူတို့တွေတားတို့မြောက်ကိုအနှောက်ရှက်မပေးတော့ဘူးဖေတားတော့ပြီနော်ငိမ့်ငိမ့်စောင့်နေဦးလောကမှာမရှိတော့လေငိမ့်ငိမ့်ဘာဖြစ်လို့ဇော်လို့ဆွဲလာဖြစ်နေတာလဲကိုတားလေးဒီကြီးတွေရှိတယ်ဇန်နီယာတိမပါဘူးဒီဘွားလည်းပဲကြည်ပါစီကွယ်ကြည်ပါစီဟာဘုရင်ဟာပန်းကြီးကသူများဆိုင်ခုလားဟာသူများဆိုင်တော့ခုရိုက်ထုတ်လိုက်မှာဘောကဝဲလာကျွန်တော်ပြေးလိုက်ပါနော်ကျွန်တော်ပြေးလိုက်ပါလွတ်ပါတော့မြတ်ဟာမြေဖျားသွားသူဝဲခိုင်းလိုက်ဟာခမရောကျွန်တော်ထေးကြိုက်ပေါင်းလဲများပြီကွာဒီပန်းလေးနဲ့ကျွန်တော်တံမိုးဖြတ်တာကြည့်ကြတာမြကြည့်စုကြီးရှိတယ်ဆိုတော့ငါသိပါတာကွာဒါပေမဲ့ဒီတော့မင်းဘာလို့လဲကျွန်တော်ဖျားသွားမလို့ဟုတ်ကိုတင်ညအမေလည်းဒီဘန်းကိုဖျားမှာလို့ကျွန်တော်လည်းဖျားသွားပြီဒီဘန်းကိုစုမယ်ဆိုတော့စုလာချင်းအတူတူပဲကွာကျွန်တော်ပြီးလိုက်ပါနော်နော်ကဲလေဖျားသွားမယ်ဆိုတော့ကျိတ်တယ်နော်အော်ကျိတ်နေပါလေကွာပြီးပြီးလိုက်ပါနော်သွားပြီနော်ကိုတင်မင်းကိုထီတက်တဲ့ညနာကြောင့်ပြီးလိုက်ရတာနော်ဟာအမေကိုဘယ်လိုပြောမှတော့ပြီးအဲ့ဒီဘယ်လိုလဲဖယားကောင်းဘယ်လာဝါဒီကောင်နဂနာမွေးတော့ဟုတ်တယ်လားဟာမင်းတို့ကြတခုမှမဟုတ်ပါငါညင်းနေစီပေါ့ညင်းနေဟာဆောက်နေပါကျင်းလူတော့ဟာမင်းကကျင်းနေပါလေကွာညင်းနေညင်းနေတဲ့ငါနဲ့တွေ့နေကြတွေ့နေကြမယ်ဘာလဲမင်းတို့ကညင်းနေမရှိတော့ဘူးဆိုပြီးထပ်ပြောခြင်းဟာမဟုတ်ဘူးဟမ်ဟမ်မပေါ့ဘာမပေါ့မင်းတို့ပြောရပြောဒီခုတခါဆိုအထောခံရမယ်ဒီပြေးပဲကွာนี่ง่าว
မင်းကပန်းလေးနဲ့ဆိုတော့အရင်ကလာပါလား啊免得尿你来呀你得也是的啊你留吗你你能不啊我留下来表留吗我表就能免得你留的我没得吧你留吗你留吗那么你留好不行我这么你留吗你留你留我留表来的你留要多的你是你表来多的那干嘛那么把别人留来啊那干嘛他留来的爱的你把他都是的不仅这样来表你留来就能来记住你说了看不到你的爹的你们老汉哪里变来去了？喏，你干嘛？你看那边，你往那边走，出来那边了，从那边来的，那边大毛的。我跟你说，他们毛站的向我表来呢，你也不马对路来，你也这么新人来，你来了，从那边来去吧，哥。怎么了？啊啊啊啊你那怎么我的不如你那边的呀我问他到底。你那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 变那味味呀！好呀，老大爷。啊，好吧嘞，皮呀，当面是呢，我当面挨了。啊，皮呀，驴，原来呀，驴的表嘞是搞烟油那呗，烟油对味对味呢，不嘛对路嘞。嗯，都过的呀，当年烟油我都跑不住路，没有补他。啊，我拿来呢变了的，打过来面挨了，皮呀，打过来面挨了。没面挨了，稳当了不？啊，不，驴表来着嘞，皮呀，当稳当了，我皮呀，烟油呢，当年我注意了，加味是了，哈，当烟表啊，皮呀，当烟表的皮。你讲的你那大队员那位呢把我们的大队员们不保护啊把把把把别人呗哦我都可以办了哎你好我努力啊好的好的我大伟要不要让买呢可以啊来为难来这样子的啊你那都都被买你嘛嘞啊都很多因此哪有把这些农业的家嘛到到底呢你呢你得看没人追了我了嘞拿来我对面哟，北边要不给我靠边嘛嘿！啊，你要靠边是吧？你讲出来啊！哼，俺平常就没在这边来哟。来，打你工了。姑娘姨，怎么样？后边有啊，我叫你妈的，啊，追他去的，啊，到这问他嘛。比如多少钱我再找嘉宾呀？谁晓得吧？叫他要我找我呀？你看，哎，别给我端一呢，得了啥嘞？我南西北西包来说，送哪个咱们？好个给他。哦，忙吧忙弄你姑娘个，这个要你啥个？你有病没得？你别跟人家说，那么忙，那么忙的。你都讲了，
我一路来，玩大牌，玩的也，玩的人来送花路，手机开的，工作多多，你啥样？过关了，我一路来都蛮幸运的，你妈来我连麦都给我听见了，你也想我怎么样？嗯，连麦你给我忙了，我这边说现在我给你多少？那是我打的。 这个，嗯，面皮不松嘛，很硬气，这不是一点软件，我你说你怎么的？今天我领导家没来，现在俺们俩没有在那个吧？哎呀，没有在，没有在。 干嘛呢？你不是？嗯，他没有。睡觉。我这个女人在他们，我们屋里面，你差点吧。 屋里这些表了，老，你别表了，屋里啊，别表了，别啊，老，别啊，老，别弄完了，没弄你姑娘家了，屋里你，有吗？你没找小姑娘过，嗯？谁家吧，屋里，见到老你姑娘。 好呀，这个老你妈的，俺家奶从新疆到，他爸没不给你办。我操，你，我操，你，我操，你，你好，你这。哦，你妈嘞？呀，一路高人啊。好嘞，哥，你们哪路来的？ 好嘞，好嘞，比我们家那好。哦，买这，你懂了没？你看，我好嘞。OK，哥，买的平安是过来的，你买的啥来的？国宝贝，有国宝宝。啊，国宝鸡，哪里边？白给啥嘞？没有哪里边？就搞看看西嘛西吧，嘛那都。太太，白给啥嘞？白公鸡。哎，有啊，不知道哪家没，就并不对。 完了，我看到什么？就回拉高的是完了呗。哦，太白呀嘛，包公个姐呀，叫着啊，看伢路路，叫阿舅没路边难，我说着，叫阿舅路阿点我舅着，太白呀嘛，包。哪里话呀？哪里话？哦，这都好的，都难买啊，这他们呢？哦，你说呢？阿妈你妈多嘞哩？ 都来这边，吃素吧啦！就过去啊，这些就是啊，表家这边，就没有，我过年过节没嘛，有没有？怎么？你要要咱们家的有所为没？怎么嘞？你妈哩，你奶奶会开门来买？哦，开嘛，开嘛，开嘛！哦，比如说，我母老人家嘛，想买一万六，那表里怎么过年别来买？嗯？啊！ 啊，看病来这边，我讲嘛的，我想想嘛，你要不去这边，我想嘛的，我看病又变多了，开开病的这个王毛衣，哎，这个开开病的，开开病的，呀呀，哎，这是爸妈不呢？嗯，哦，这个萝卜，哦，可以了，咋昆明没做呢？这怕昆明没来嘛嘞？啊，这开多少了？OK，哈，顾爸妈，昆明还是我俩不走路？哈哈哈，把表咱留来顾妈姐啊，嗯，交多少年嘛了呀？ 要啊，就对，谁把那把那轱辘搂干边边说着，把困来丢来边，打路来靠来边，哈，我也拿来看边，打路边，打路打路。
你是要买路不路？我阿爷我在上面哈，我哎路吧，爷没灭的哈。大将军呢？你有阿表哥没有嘛？啥伊做的呢？不，好难听呢，嗯？哦，这帮老板就完了。哎，你多少人啊？我来不为忙，我背。哦，哎，路你没弄呢？你多少？小路呀，这帮路，这没有人家嘛帮路。啊，把这路灭嘛嘞哈！哦，这阿龙对你了呗哈？别我来路，我来不为忙。哦，是这帮路咋嘞？这帮么在铺拍吧？因为。你不留笔了嘞哈？你我见了笔了，我不嘛谁我多来的哈？我你我没接到。我不过在忙，我好不忙，看哪里看哪里，我这么新家，看哪里那套没完了，这么你女嘛好吧？你女呢？莫你嘛在他忙嘛喏？你女我没来早饭呢哈，我中午没来早饭呢哈，我你。你过来讲，我有啥么乐的了？嗯，你我没接到了，嘿，妮妮，我第六声我灭了你呢，我没接吧呢哈？我嘛别死的做，你我再做了别吧哈？我开玩笑，我开玩笑没有？我别吧。我先嘛吧，别嘛没事吧？我，请你呀，就把第六声声的录完，别别吧喏。我怎么跑不呀？你过来讲不啦？我怎么跑？伊大头你们多少？我他妈一讲个么咯？我来不着咯？弄你的咯？你有这里要垃圾呢，不好。啊，对吧？你们两个，哪边没？好，哪边了？
ကဲညီမလေးဟောရာကတော့အခုကြီးတို့ပြောနေတဲ့ပိုင်းပဲမိဘမျိုးကလည်းချမ်းသာတယ်ပြီးတော့ညီမလေးလိုပဲပြင်ရတော့ Okay ကြည့်ရဝမ်းသာကိုဘောက်တော့ပြောမသားဘူးဆိုရင်ကျွန်တော်တခြားမို့ရင်းတယ်လို့အောင်ပါဘာဘာကြွားနေရတယ်အဲ့လိုပဲပြောကြတယ်ဟုတ်ကဲ့ဆန်းနဲ့မတ်တထားမှုတက်ပေါင်ပါပဲတော်စမ်းပါကွာဒီတော့ထည့်ပြောစမ်းပါလေမာလို့ရတယ်ကောင်းနောက်ဆက်လို့ရတယ်မသိမဲပေါ့တက်ပေါင်ဆိုတာမာလို့ရည်ရစားဟုတ်လေစမ်းပါဒီကြောင်းလေးကိုညီမလေးကိုဘယ်လိုပြောတာဒီကောင်ပြောတာမဟုတ်ပါဘူးကိုရဲ့မာလို့ရတယ်သူ့ကိုမြင်အောင်မြင်အားကြောင့်ဒီတက်မောင်ကမတ်တထားလို့တွေ့သွားတယ်။ဒီကောင်ဒီဖြူစီတော့အင်းရှိမှာ6ပေါက်နေတော့ညီမလေး။ညီမလေးကိုကိုကြီးမာနေရှိ။ညီမလေးကြောင်းတော့ကြောင်းပြန်ပါ။ဟိုကောင်နဲ့တွေ့ရင်လုံးဝရောမှုအောင်တော့ဖြစ်လို့လဲကိုရဲ့။ညီမလေးနားလဲအောင်ပြောရမယ်ဆိုရင်အကိုကြီးတို့တိတ်ချေရတယ်ညီမလေးငိမ့်နယ်တေးရတာ။သူ့ကြောင့်ပဲ။အဲ့ဒီအမုန်းနေရှိနေတွေ့ဟုတ်ရညီမလေးတထားမုံနဲ့ဒီကောင်နဲ့လုံးဝပတ်သက်မှုမရှိစေအောင်ညီမလေးရာสวัสดีครับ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 สวั
ဘယ်လိုလဲ။ဒီကိမင်းရဲ့ဒီကိဒီကိအဲ့ဒီချင်းလည်းအချင်းကြီးတောင်းရတာကျုံးပြီးချင်းဒီစီရဲ့ချင်းလာ။ဘာလို့လဲ။ကျုံးချင်းဆက်ပြီးတော့ဘာလို့မဆက်လဲ။ဒီတော့ဒီကျမနောက်ကိုတကောက်ကောက်လိုက်နေရ။ကျမကြီးပြီပါရဲ့။ဟုတ်။ဒီတော့သူ့မျက်လုံးနေရာလဲ။တမန်လူတယောက်နဲ့မတူဘူးလို့ရနော်။ဟုတ်ပါတယ်။အချင်းကိုရထားခဲ့။ရှင်ရင်းနဲ့စိတ်ဝင်လာတဲ့လူဖြစ်နေ။ပါလီနဲ့ညီနေတယ်။ပြည့်စုံနေကြတယ်我不清楚您好，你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 你呢我不会用你的话别的男人评论你你们不会生病。你评论我评论讲话也拿起给他说。哎呀你也在也别让我评论好多。哎呀我那样其实不可以在家里面说。你们身上旅行
အေးဟာနင်းနေငါနဲ့ချစ်သူတွေသာဖြစ်ခဲ့ကြတယ်နော်ပျော်စရာတဝက်စိတ်ညစ်စရာတဝက်ငါတခုတော့စဉ်းစားမိတယ်ဟာငါနင်းကိုခိုးပြီးမယ်ဟာနင်းလိုက်မလားငါနဲ့တက်တက်လုံးပေါင်းသွားမှာနင်းဆိုတော့နင်းခေါ်ငါလိုက်မှာဟောဟာဒီလိုနင်းတော့လည်းသမီးသားဖြစ်တာဒီ၃နှစ်၃ဘောအောင်ရှိနေတယ်။နင်းအခုချိန်ဘာအောင်လဲ။ဘုံမလေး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 ပါ ငါနေပြောလက်ဆက်မယ်ဟုတ်လားဟုတ်တယ်ဘီလိုက်တော့ဟုတ်ငိမ့်တွေကဇွဲတယ်မိန်ကလေးစီကလာလိုက်တော့ငါစီးတယ်စီးတယ်ပုံဝေးပြီကွာအပြည့်ရတယ်ငိမ့်ကမှာဘာအပြည့်ရှိလဲပြီးတော့လည်းငိမ့်ကဒီရွာကောင်းတော့ပဲလို့လည်းယူသွားတယ်ငိမ့်ကမှာဘာအပြည့်မှမရှိတော့ဘူးငိမ့်တွေမှာဘာအပြည့်မှမရှိဘူးဆိုတာငါလက်ခံတယ်ဒါပေမဲ့သူမိသားစုနဲ့ငါလုံးဝရွှေလန်းငွေလန်းမခင်နိုင်ဘူးအဖေတောင်းငင်းရနဲ့မပေးသားဆိုတာငင်းတော့ခိုးပြီးမှတော့ဖေလှုပ်လိုက်လေလှုပ်လိုက်လေဟင်းဒီပါငါမှတားမရှိဘူးလို့ငါတတ်မှတ်မယ်မင်းဘဝအတွက်အဖေဆိုတာလုံးဝမရှိဘူးလို့မင်းလည်းတတ်မှတ်ဟင်းအဖေဘယ်လိုပြောလိုက်လဲဒီတော့မှာဒီတော့မှာမျောလေးပဲရှိတာဒီတော့မတနာဘူးလားဒီစင်းလာပါဘူးတော့ကစင်းလာတယ်ငါဆုံးချက်ရှိဒီတစ်ခုလည်းနင်းတွေကိုယ်ကပြုတ်ပြီးသားပြီးတော့အောင်ပြက်ပြီးဟာအိမ်မောင်ကိုတက်လာရင်တော့တမျိုးပဲဖေးအဖေးတကယ်ပြောတာနော်ဖေးငင်းဝေးယောက်ျားမအိမ်မုံမင်္ဂလာရှိစွာနဲ့တက်လာဖို့သာဖြစ်နေတယ်ညီမလေးအိမ်ထဲမှာနေနေအလှတွေဘာလို့ကြောက်အောင်ဖြစ်နေတာဟာကိုရလဲငါ့ညမင်းကလေးပဲဥစားဘာမှရှိမှာဟောလို့ပြီးတော့ဒီမာလေးကဒီရောင်းကခုနောက်ကင်ဆာလဲမမိနဲ့အောင်လေအဲ့ကြောင့်လည်းမင်းတို့ငါတို့ကရိတ်လို့ကြည်နေရတာဗော။ဒါမှနေလို့ပုံနေရလေ။ဘောက်သိခေါက်ထိတိုက်နေ။ဟာ။ကိုကြီးတော့လည်းဒီမနေ့မဟုတ်တာဘာလို့နေလို့လဲလို့။ဘာမဟုတ်တာလို့လဲ။ဦးကောင်းသားရဲ့ကဟိုကောင်တက်မောင်းနဲ့ညီမလေးနဲ့ကြီးစားလေးကြည့်နေကြတယ်လို့။မဟုတ်ပါဘူး။ဒီကညီမလေးကယူသသားခင်တာတော့ဥစား။ကိုတော့သူကပြောလို့။ဘာလဲပြောဆောင်တော့ဘယ်လိုလဲဒီကတော့ထားဆောင်ပြောနေတာလားတော့ဒီကတော့တဲ့ကြမှန်တော့ဝါဝါညီမလေးစစ်တယ်လို့ပြောတာကြားပါဘာပြောလဲလင်းဒီလိုစကားမျိုးကိုကိုလေးရှိမှပုံပုံလေးပြောတယ်ဟုတ်လားမောင်လုံးနေသေးတော့မယ်ဒီကညီမလေးကိုအားရက်ပါเนี่ยนี่กูนี่ชิดอ่ะกูก็อยู่ซินทาไหนเนาะนี่ก็ตะหมองเนี่ยสะดวยเลิกลงก็တော့นัวย้ายได้จริงๆแล้วย้ายขันมา
你要把我的那台给我的CD去。别管了，你好使。滚远了。你这两把的，把我们弄的。你这两把的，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 你这
ဘဝကိုလက်တထွာမကြည့်စမ်းဘူးမျက်လုံးသုံးကြည့်စမ်းမှညီမလေးဟာနေဘဝနောက်ရင်အတွက်ငါတို့မှဆုံးပြတ်ပဲကိုကြည့်တယ်ဟာရှင်မဖြစ်ရည်ဝါမတိကောမပြောက်ဘူးဖြစ်ကုန်ရာဒီဘာမလို့ဒီကိုလဲငါသားအဲ့လောက်ဖြစ်နေမိတော့ဘယ်ဘဝနေကြဟိုကျွန်တော်တို့ထဲလို့ရောက်လို့ရတယ်ခင်ကောင်းတယ်မင်းတို့ကလေထန်တော်စွာခန့်ရီတော့ဒါပဲဟုတ်ပါဘူးကွန်ကကျွန်တော်ဒီလိုတော့တယ်အမောင်ကြီးကလည်းစမ်းတော့တဆင်နေတာပါ။ဟေ့ဟုတ်ကဲ့။ဘာတတိမှာစုံစမ်းရမလို့။သူ့ညီမလည်းငါလုံးဝသဘောမတူဘူး။ဟေ့။
အဲ့ဒီညင်းညွယ်ကရွှေလင်းဘန်းနဲ့အချင်းစစ်ပြီးမိမွေးထားတဲ့မိတ်ကလေးမဟုတ်ဘူးကွာဟာဟာတချီရတယ်ကိုပဲရွာပါအေးကြတော့လေအဲ့ဒီညင်းညွယ်ကိုရွှေတစ်ဆယ်တန်းနဲ့တင်တော့မယ်ဆိုပြီးတင်းနေပြီးနေတယ်ဟာဟာကမကမပြောတော့တီးကြတော့ဟာတီးကြတာပေါ့ကွာမင်းဟာမင်းတော့တောက်ခဲ့ပါဦးဗျာတောက်ခဲ့ပါဦးဘာမှပြောတယ်မိမတက်ရင်အဲ့လောက်ဖြစ်နေရောရှစ်ဟာအဖေရလဲဟိုပတ်ဝန်းကျင်ဆိုတာချီမုံခုနေရဲ့ကဲ့ခုနေပါဖေရဟိုရှေ့မျက်နှာနောက်ထားပြီးတော့တားကိုကရောဝဲနဲ့လိုက်တောင်းပေးနော်ဖေနော်နော်နော်ဖေဟဲ့ဟောဟဲ့ဒီကောမရတော့မိမစိတ်တက်ဟုတ်တယ်ဒီကောစိတ်တက်ပြီဒီကနားထောင်ဟုတ်ကဲ့ဒီနေ့ကစပြီးတော့အဲ့ဒီကောင်ကိုတရားကြီးစိုက်ကြည့်နော်ဟုတ်ကဲ့အချင်းနေမထူကြဘူးဆိုရင်ငါတနုစီစဉ်စိတ်ချပါတရားဖေအဖေတော့မင်္ဂလာဆောင်ပေးမလို့လားဟာဖေဟဲ့ဖေဖေကမင်းကိုကျိုးနဲ့တုပ်ပြငါထားမလို့ဒါတော့ဖိုင်တာဒါပဲတော့မလို့လေဖေတော့မလဲလို့ကျော်တယ်မဲ့အကြီးကတော့လူရင်သွားမလို့ဟာဆုံးမပဲမသွားဘူးအိမ်မှာပဲနေအလူရက်ကအဝေးကြံနေတယ်အလူရက်ကအဝေးကြံနေလို့ခိုင်းနေတယ်ဒီလိုရဲ့ဥစ္စာကိုဆံရွေးချစ်တယ်ဒီလိုဝေးသွားနေကြမယ်ဥစ္စာကိုနေလေနေကြငါမသိဘဲမှနေတာဟမ်ညအစိုးရကြောင်းတတ်ပြီးတော့လေပေါ့ပေါ့တတ်မောင်တော့ချိန်လုံးခွာမမလည်းမဆိုင်ဘူးကုသိုလ်ရေးသွားလို့မယ့်ဥစ္စာသူနဲ့ချင်းတွေ့ရမယ်လွတ်လည်လေဒီတိုင်းပဲလဲချင်းတွေ့လို့ရရမယ့်ဥစ္စာဘာလို့လဲချင်းတွေ့နေရဒီလောက်အကိုတွေစိုးမတော့နားမတောင်ချင်ဘူးဟုတ်လားနေတိထားဖို့ကနေရဒီရပိုင်းအတွင်းမှာလက်ထပ်ရမယ်သရိုးသမီးလောက်ဆိုတာမြင်မြင်မှသာဟုတ်တယ်လူကြီးစင်ထားတော့ညနာပြောင်းတော့မပြောင်းဘူးကိုရင်းဘက်ကလည်းကိုရင်းတို့တိုက်တယ်လို့စီတယ်လေညီမလေးဘက်ကလည်းနောက်ဆုံးချိန်တမောင်နဲ့တူနေရဖို့အတွက်ကိုကြိုးစားမှာပဲ။အေးနေချိုးတွေကိုနေဘယ်တော့မှပြင်မာလည်းမဟုတ်ဘူး။ဓမ္မနေအတွက်အကောင်းဆုံးငါစီစဉ်ရတော့မှာပဲ။ထားစားထားထားဟာကိုရထားမင်းလာနေတော့ဟာလာစားဓမ္မနေဒီနေရစားပြီးဒီခန်းထဲကနေဘဲမှထွက်သွားစရာမလိုဘူး။ဖေရလေအမေမရှိကြတယ်ကတောက်ကိုအရင်နှိမ့်ဆက်တာပဲအဖေရတောက်ကိုကျိုးထုတ်ထားတာလေကြာလာပါပြီဖေရတောက်ကျိုးကျိုးကျိုးပြီပြီနော်ဖေနော်တောက်ကျိုးပြီပြီနော်ဖေဟဲ့ရစိမလားဟမ်မင်းခြေတော့ကဘွေပါနေအခုလွတ်ပေးတာလေမင်းကြီးနဲ့ကြည့်သွားမယ်ဟုတ်အဲ့ဒီတော့ခြိတိုက်ထားတယ်မင်းအမှတ်မရှိရဘူးအဖေရလေဒါလူငယ်ချင်းဖြစ်တဲ့ကိစ္စပဲအဖေအခုတော့ငိမ့်ရအကူကြီးနားလိုက်တော့ပါဘူးဖေကကိုပြန်ကြီးအဖေကကိုပြောပြပါဦးကိုပြန်ကြီးကဘယ်သူဖန်တက်မလဲအရင်လည်းဒီဘလော့ပြနေတာမင်းလည်းတည်တာလေဟဲ့ရောမင်းဘယ်သူမှအကူကြီးတောင်းမနေဘူးနော်ငါစကားကိုဝင်နားထောင်ဟေးငါမြို့သွားမယ်ဒီကောက်ကငါရင်းထားရမင်းတို့ဒီထားဟုတ်ဖြစ်ပါမလားတနည်းရဲ့တက်မောင်ကမင်းလည်းမစားကြီးလည်းမတော့ဒါကြောင့်ဒုက္ခရောက်နေပါဦးမင်းတိုးလေးရောဖြေလေးလိုက်ပါနော်ဟာတို့ပြီမင်းတို့ဒီကောင်ထင်းလို့ရမလားဟမ်ခမင်းနဲ့ရေးပြလိုက်စားရင်စားမစားရင်နေမစားဘူးတော့ဘယ်နဲ့ကြောက်ဘူးဒါမစားဘူးအဖေကအဖေကျွန်တော်ချစ်ချင်ကိုခွဲရတယ်ကွာဟမ်မင်းမျိုးခွဲလာနေတယ်စိတ်ကြောင်ရင်မိပါမမေရေမမေရေညီမရကျွန်တော်ရင်ထဲမှာအမြဲတမ်းဆွဲနေတယ်ပုံရိပ်တစ်ခုပဲဘယ်တော့မှမမေရေThank you.
ไปเดี๋ยวนี้ไปเลยอยู่ใส่ป่ะดิทีนี้ซ่าจริงยิงเข้าเฉยเจนได้จริงจุไม่ผิดไปโอเคดีจริงเลยสภาพตัวเองอยู่ดีกว่ายิงด้วยซ้อมมี ที่หมอรักกันอยู่จ้ะสายพูดดีๆไปทีอ่ะตาลีฮะ มันโยนเล่นแม่เนี่ยยิ้มหน่อยตีบีสุดแล้วตะเจ้งกูจ้าๆเจนอัดดูบ่ไม่อยากเอาอมจีแกไอ้ยิ้มหน่อยกูเนี่ยเล็ดเช่นเนี่ยก็มาด่ายะพี่แล้วสิจะว่าวินาทีนี้ผิดตัวละบ่ซะมีอ่ะสู้กูตะมาว่าญาติมาเล่นยิ้มหน่อยมีบ่นี่ได้ตั้วไปงูนี่มาบ่เนาะมันโหดตะมีบ่รู้เลยอู้ยดีรู้ตะมีอ่ะ ตัวยิงหน่วยเนี่ยที่อลองชื่อไม่ชื่อสลากกูตั้วตู้บ่อยู่จู้ซ่าเลยไอ้หลุผิดแค่ยิงหน่วยกูเนี่ยกูกัดตะหลาชัดเจนแล้วกูก็สู้ยิงกูก็ยิงหน่วยเนี่ยสู้แค่แล้วอีไอ้เนี่ยตั้วตู้เนี่ยยิงหน่วยกูเนี่ยตั้วยิงหน่วยไม่ตีผู้สู้เลยเสร็จตู้เนี่ยเสร็จไอ้พอพี่ก็ไขมาบ่อะคือ คือเพียงแค่นั้นแต่ตอนนั้นอารมณ์เนี่ยอดีตที่เขาวิโรจน์ดูจีดีกว่าตั้งยี่เวสุราตั้งแต่ยามไม่ใช่หมออู้อะคือกูเล่นดีกว่าซาลีเป้ตีกูขังร้านนี่ยาวไปตั้งยี่พี่เนี่ยมีเรื่องล็อกอะไรมาไม่ใช่หรอวะพี่รออาม่าเอาแม่นี่เล่นลายดูจะมาเท่าไหร่ พี่อ๋อกูจะมาเอาเดี๋ยวเลยมาตะเกียงเส้นก้าวมาตาลีดูเขาน่าสงสารมากเลยก็อยู่ที่นี่สามารถเลือกเว้ยตาลีสามารถเราจะทำเพื่อใครยิ่งเหนื่อยเช่นเนี่ยห้าสองนี่ตัวเนี่ยเล่นเยอะๆจำเจ้าบีบาลูกอุ้ยนี่จะต้องมาเบียร์ ใช่ค่ะว่าใช่มาเดียวป่ะซาตินี่ได้คลีดีมันเข้าไปมีอารมณ์ประมาณที่มาทายสิ่งนั้นไม่ได้คุณจะมองที่นี่วันไหนคุณจะมาดูตัวเราใช่ไหมซาตินี่ก็ตาดำใช่ไหมซาตินี่ก็ตาดำนี่ใช่ไหมไม่รู้งานมันนี่จะจุดต้องใครล่ะไม่รู้เป็นตัวนี้อะไรเพราะฉะนั้น จุโร่ตะที่แค่นี้เนี่ยจุโร่ช่วยตัวเราหน่อยดิโอช่วยเชียร์ตัวไอ้มาไม่ใช่กูเลนได้มาเลยแล้วเลนได้จะมาจุเลนได้ไล่ตัวเราเลยแต่ค่ะช่วยเชียร์ไปตัวมาไม่ดีกูช่วยยากกูดีกว่ามันตะที่เออจุโร่ช่วยเชียร์ชื่อน้องกูเลนยันเลนยันเนี่ยกูเชียร์จ้าวอะไรไม่ได้ยาเมื่อวันเราอยู่ใส่ป้าสูบิงกันงานด้านหน้ามันไม่ทาร์เลยไม่เป็นตัวเลยพี่ตัวนั้นใช่ไหมตะที่เอ๋ ตู้ยิ้มเนี่ยบ้าจังเสียงาตัวเลยบ้าจังเสียงาเลยบ้าจังเสียงาเลยเช่นจะทำมาก้ามีรู้จะโดนเนี่ยน้าบูดานเนี่ยจะโดนพี่คนนั้นเลยทอดตัวเราบ้าเมนูเปล่าเลยเส้นยืดเส้นเล่นเดี๋ยวมาเมนูงาจุ๊ยท่าเป็นอะไรนี่สิเปล่าจ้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 าจ
别过来！你讲的？哦，过得蛮清明。大了，爸妈没出手，你呢？啊，看你也没出手，不就你那个是干么子？爸追追，啥也没啥忘乎。
ဒီကောင်းတာနင်းရဲ့ရောက်နေတယ်လို့ပြောလိုက်ပါဘယ်လိုဟုတ်တယ်ဒီကောင်းတာရှင်မရတထမွာနင်းရဲ့ပြင်ဆင်ဆောင်ပေးရမှာပါဘာလဲရင်းနေတာဒီကွာလာရတာဟာ你们你信不信我最近不要知道那不对你啊啊你啊你啊比较好说你嗯嗯你啥子你啊啥老婆啊看哪里的那我准备倒退来你给我拿来走你来你怎么打架你干嘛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 你能不能说我在你家里你还是把钱买了我在你家里把钱买了。我在你家里把钱买了。你我不老起来是吧你地多嘛。地瓜多嘎一嘛的。我的眼睛没有。没接受。你呢你还是在那里啊啊好我现在吧我。我要你能去地瓜的时在帮你的啊是吧啊不留了啊不留了你交钱吗啊是吗拉路我可以领去的啊哈哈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 哈哦你妈的你妈的就在说不要不要给你给拉皮他的。拉皮他的。我拉皮他的你就当你杀人的基督的人给他过。你妈的就当你掉掉嘛给你再给你啊我给你。给你啊我给你啊我给你啊他给你啊。给你啊我给你啊。爸爸爸爸爸你妈的。过今年离家路不要我你路来么高你。哎呦我说你妈的也高兴的呀对吧我没你呀呗。我打比妹
ไม่ทำเช่นนั้นเลยคุณเนี่ยกูก็มาเลยเองยังไม่ได้กูจะว่าหนาเนี่ยหรอกกูยุ่งใจถ้าเราคุยเองแต่มาเนี่ยมาเล่นยิงหน่วยในประเทศบีซึ่งวินาคันซานี่อะไรมาล่ะทุกสิ่งที่เราด้วยมาเรียกคุณยงแต่ปะปะทามาปะทามาที่จ้องดูยังไม่ได้มาห้ามทีกูอุกงานในปุยรัวติดกับยังยุ่งชีกมาเรียกที่ที่เราตัวติดท้าไว้ฮะยังมาเรียกไม่รู้กูอูกองดาอูกองดาอ๋ออูกองดาเขมยาตาด้วยซียงยี่ลี่ตึกกองนี่ล่ะเว้ยอูกองดาเทมเลวาเนกูยมาลีไซกาวาคุณจีเนซีซีลูกนี่ล่ะอาพี่อูกองดาโดมีดาวเดียวทุติยานะตะทามนี่มาที่กว่าด้วยจะด้วยกว่าตัดที่นี่คุยรู้เนี่ยเนี่ยมาที่อาคุมาสงหาสุเนคุยรู้เนี่ยกันมาที่อาคุสุเนเขาเด็กนี่ไงสุเนเขาเด็กแต่แม่มาที่อานิ่งเนี่ยมันเขาเด็กแต่ท้าหมอมาที่อาปีนี้เล็ดเด็กกูว่ากูซีน่าไหนเนี่ยอุ้งเอาเลยสิกูว่ากูซูเช่นไหนนี่ตัดติ่งสิมาลีกูเล่นกูชอบแล้วยินเลยมาสักการณ์นี้มีอะไรออกมาปีนี้บีฮะในงานพิเศษไปบีไปอยู่ที่บ้านจ้ะที่นี่แหละบ้านที่นั่นเลยแล้วเจ้าบ่าวที่นี่แหละลูกน้องมันอยู่ก็เอาที่ต้องเฮ้ยที่นี่เฮ้ยที่นี่บ้านของเขาถือว่าเป็นบ้านของมาอ้าลูกนี่มาบ้านที่นี่เฮ้ยที่นี่เขาเป็นยังไงก็ถึงบอกที่บอกคือคนยังบอกน้องเลยบอกน้องเลยต้องมีคนพี่ยังไม่ยอมใส่ชุดนี้บ้างไหมเดี๋ยวเช้าเลยงั้นละนี่เหนื่อยสักการ์วน่าท้องมาไปน่าท้องมาเพียตอนที่ยืดร้องส่งจีเล่ามาเพียวันนี้พามาเนี่ยเนี่ยตาชิวมาแล้วส่วนนี่เนี่ยตอนเนี่ยจุนี่จะอยู่อาทิตย์กับตุ๊บินยองมาต้องต้อนส่งอ่าดูเรียดเลยนี่เนี่ยที่เนี่ยจ้องดูเรียดใส่ความบอกกว่าพี่ยังเลยต้องจ้องเลยตัวลูกเบ้พี่มาเลย
ညီညီတော့မှားထားတယ်လေကျောင်းအတိုင်းမလာဘူးတဲ့ဟာသူတကောင်းနားထောင်မှာပေါ့ဗျာဟုတ်တယ်ဟုတ်တယ်အဖေမိသွားတယ်လူကြီးอ่ะဒီတိုင်းဆိုရင်တော့ငါသားရဲ့ဘဝဟာမူလအချိန်ကြီးပြန်ရောက်တော့မယ်မူလအချိန်ဟွန်းဘုဘယ်လိုအချိန်ကြီးလဲငါသားနဲ့ငိမ့်ွယ်တို့ရဲ့ဖြစ်သူဘဝကိုပြောတာပေါ့လူကြီးอ่ะဟာလေငိမ့်ငင်းနဲ့သားနဲ့ဟာဖြစ်သူဘဝမဟုတ်တော့ဘူးဗျာမကြခင်မှာငိမ့်ွယ်နဲ့ကျွန်တော်နဲ့ဟာအိမ်တော်နဲ့ဘဝကိုရောက်တော့ကောင်းပါလေရာကောင်းပါလေကောင်းပါလေတရားမောင်ဒီမှာနေရအစီအစဉ်ရမဘဝတော့ကတော့ရှိပါရဲ့ဟုတ်တယ်တရားမောင်ဘယ်လိုလဲဆိုဒီတော့ရောက်တော့စားတော့နေအစီအစဉ်ရတော့拜拜ကျွန်တော်ညီငယ်ကိုရေကုန်ခဲ့တယ်ဆိုတော့ဟုတ်ကဲ့ပါတယ်။ဒါပေမဲ့ကျွန်တော်ကျွန်တော်မှမရှိဘူးခင်ဗျာ။ခုလည်းပဲဒုတိယကျင်းပထမကျင်းကိုရှင်းပါမယ်။ဘာလဲ။แม่จม้าออกชิคเนี่ยดูได้สุดาจม้าตัวก็มีมาตม้าบาเลยแต่แม่ไอ้คิวนี่จ๋าเลยมาชิยาวสุดแค่นี้ดูช้าๆไปเนาะตะน้ําบ่าชิยาแล้วมีสภาพเดิมมาแล้วก็เปลือยเนาะถ้าเรากูไปเนี่ยว่าสุดติงเงินตาติงมาเกပန်းစီမီခဲပွဲပေါ်စင်တို့လူရတဲ့အကျိုးကြောင့်တာလီခန်းသားနေရတဲ့တောကပရိဒီဝမိဒီအမြန်ဆုံးအင်းကြီးပါလေဖေဟာတကြီးတော့တာလီသူတော်ကောင်းတရားကိုတလုံးသွေးပြီးအမှားအမှန်ဝေဖန်ပိုင်းခြားနိုင်တဲ့ဒီဖြစ်ပါလို့ဖေဟာကောင်းတယ်။အော်။ဒီလာလိုက်ွယ်။ဒီမိထိုင်ွယ်။ဒီလည်းအလုပ်တွေမှာလို့ဒီကိုမရတာနှင်းရလောက်တာရှိပြီ။အဲ့ဒါကြောင့်ဝင်လာခဲ့တာ။တက်မောင်ရောမတွေ့ပါလား။နင်းမကောင်းဘူးလား။အော်။ဒီမိတော်ကားလေးတွေစိတ်တူပြီ။တက်မောင်ကဒီမိရဲ့တွေ့လို့စကားပြောရင်လေးလိုပဲပုံရင်းနေလေ။အဲ့ဒါကြောင့်ပြန်ကြည့်ချင်ရပါ။ဒီလိုပါပဲသူကြီး။ကားလေးကလည်းမြင်းမြင်းဖြစ်နေတယ်။သူကထားတယ်။ပေါင်းစုံတွင်းနေ။ဒါကလည်းကြောက်ရုံလား။ဒါကြီးကိုစောင့်နေတယ်။ဒါချစ်တဲ့သူတွေပေါ့။ဒါစောင့်နေ။
มีมาชื่อชื่อมาไล่อ่ะมายาดิตะบี้ตะไผ่ชื่อมาชื่อยောက်ล่ะเข้าไปตะหมอนี่เนี่ยงาซ่าตุ่ยเลยอ่ะทีนี้ดีฉิ่งที่อ้าวมามายาสุดูตะหมอเต้กว่าน่ะไม่สิบาวค่ะ มันนี่ตะไคร้ไล่เสร็จแล้วล่ะนี่ไอ้หนูอยากได้เที่ยวมั้ยอ่ะบางทีหนูเลยนี่อ่ะโหงาสาตินะเสียมาเลยฮะงาโหเจ้าหน้าเนี่ยเต็งยกสินเนี่ยหนูนี่จะมาบ่ฮะโหพี่รองาแล้วเจ้าหน้าอยู่สั่นไปมาอย่างสู้อย่างนะแต่ว่าเมียงาน้องกูไปแล้วล่ะ ทีนี้จะจ้องไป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 
နင်းကိုတွေစိတ်မပူပါဘူးဟာနင်းမိုးရတဲ့သွားရင်မိုးမိပြီးဖျားနေအောင်မယ်အဲ့တော့လေစိတ်တောက်လိုက်ရုံပဲဗောဟာ
ငါအဲ့လိုမျိုးမိုးရွာထဲမှာအဆောင်မပါပဲသွားတာအရင်ကြော်တာဒါပြီနော你不好你不在里面讲。那我没被他们了，那没被他们了，你呢？ချောင်းလေးဆိုးလို့မမနဲ့မိုးရိမ်မိတာလေမဆေးလေးပါလေးတောက်ပြီးအေးစေးအေးရတယ်မှာလှဲလိုက်ပါလားလူကြီးဟာရပါရဲ့ဖေဟာရပါလေလုံနေနဲ့အပြင်မှာလေစင်းတွေတိုက်နေတာတော်တော်ဖြားလိမ့်မယ်ဟဲ့အခုဘယ်ကောင်းလဲဒါငိမ့်ငိမ့်ွယ်စီကိုတောင်းမလို့ဖေဟာမနေ့ကဒါငိမ့်ွယ်နဲ့ချိန်ထားခဲ့တယ်အခုတော့ဆိုចောင်းစင်းငိမ့်ဆိုငိမ့်ွယ်ကြိုပြီးတော့ရောက်နေမှာဖေဟာဟိုခါတိုင်းဆိုသူကြိုကြိုရောက်နေတော့တောက်ဘယ်အပြစ်တင်နေတာဒီတစ်ခါဒါตาตู่อซออีอซออีตั้วจองเลยเนาะพี่เนาะโอ้มันนี่อ่ะไอ้เนี่ยลอกจากโหเนี่ยนี่ก็ตู่เนี่ยสูงเลยทีนี้มันเนี่ยจองจองเนี่ยแต่ไม่ใช่อยู่หรอกดาสุนี่อ่ะนี่ก็โหมีพี่อ่ะพะพะตัวละเฮ้ยตัดจิได้มั้ยไม่ไหวจองจำมาเลยจองลงมีมั้ยครับว่ามึงแต่ขนาดโดนทีแล้วรู้ป่ะกูเลยจะรู้สึกดีอ่ะแล้วดาเล่ดาเล่หูบ่เว้ยกูก็ตางิ้งหน่อยเนี่ยตีตรงอ่ะตุ๊กกูเลยตีตัวลงงิ้งหนูยุบอ่ะกูก็เลยดูดีดูไว้ลงมาไม่ยอมนะถ้ากูเอาแล้วแน่ตาบ่เนี่ยมันแน่จังมาซ้อมโน
一场。你们你们一样，多少多少多少？哦，一样。要洗澡不要，一样的，一时的哪有改？明天讲差多，好不了啦。好 ，OK 呗 ，OK。打打阿西用手机 A B 哦，哪有的？明天讲嘛，打差多，那不能。你看现在，你这里，你这个班用了，你看地震计啥？